Hello，妹妹来吧。今朝拉妹的这边的嘛，这邻里大队一队，周边的人要阿皮表妹收留去，牛要阿高你嘞，啊，你要阿高你嘞，比雷毛要阿高你嘞，请你搬家的过去嘞。跟阿皮表妹说，那边困难跟阿阿高呢，那边苦跟阿阿高呢，今朝那边你跟阿阿高你嘞，请你搬家的过去吧嘞。哎，大家们喽，现在比较今朝中队拉妹这边啥嘛？တနင်္လာသားသမီးတွေကံကောင်းနေတဲ့အကြောင်းဖြစ်ပါတယ်အဖြူရောင်အားကောင်းပါတယ်အနက်ရောင်အားကောင်းပါတယ်အညိုရောင်အားကောင်းပါတယ်အဲကဏ္ဍအဖြစ်ပြောမယ်ဆိုရင်ကျွန်တော်နံပါတ်6ကဏ္ဍအားကောင်းတယ်နံပါတ်3ကဏ္ဍအားကောင်းတယ်နံပါတ်3ပြကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဆက်လိုက်ပြီးတော့အင်္ဂါသားသမီးတွေကျွန်တော်တပတ်စာမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်လိမ္မော်ရောင်အားကောင်းပါတယ်အဝါရောင်အဖြော့လေးတွေအားကောင်းတယ်နောက်တကအစိမ်းရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကဏ္ဍအဖြစ်ပြောမယ်ဆိုနံပါတ်2ကဏ္ဍအားကောင်းတယ်ကျွန်တော်နံပါတ်6ကဏ္ဍအားကောင်းတယ်နံပါတ်9ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဘော်ဒူးသားသမီးတွေလာမယ့်တပတ်တာမှာကျွန်တော်တို့ကံကောင်းနေတဲ့အကြောင်းဟာအနီရောင်ဖြစ်ပါတယ်အဲပြီးွားတဲ့ခါကျရင်ကျွန်တော်အစိမ့်နုရောင်ဖြစ်တယ်အဝါရင့်ရောင်အားကောင်းနေပါတယ်ကဏ္ဍအဖြစ်ပြောမယ်ဆိုရင်ကျွန်တော်နံပါတ်3မြကဏ္ဍနံပါတ်4ကဏ္ဍနံပါတ်1ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမဲ့ကျန္တာပတိသားသမီးတွေရဲ့တပတ်စာကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့လိမ္မော်ရောင်အားကောင်းနေတယ်ခရမ်းရောင်အားကောင်းနေတယ်နောက်တစ်ခါကျွန်တော်တို့အပြာနုရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကဏ္ဍအားဖြင့်ပြောမယ်ဆိုရင်နံပါတ်4ကဏ္ဍအားကောင်းနေနံပါတ်5ကဏ္ဍအားကောင်းနေနံပါတ်6ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တောက်ကြသားသမီးတွေကံကောင်းနေတဲ့တပတ်စာအကြောင်းအဖြစ်ဖော်ပြပေးရမယ်ဆိုလို့ရှိရင်မိကိုးရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ပန်းရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။အဲနောက်တစ်ခါကျွန်တော်အညိုပုတ်ရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကဏ္ဍအဖြစ်ပြောမယ်ဆိုနံပါတ်8ကဏ္ဍနံပါတ်6ကဏ္ဍနံပါတ်5ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။စနေသားသမီးတွေတို့ကတော့ကျွန်တော်တို့ခရမ်းရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့အဖြူရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်လိမ္မော်ရောင်အနုလေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကဏ္ဍအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်နံပါတ်2ကဏ္ဍအားကောင်းတယ်နံပါတ်3မြကဏ္ဍအားကောင်းတယ်နံပါတ်5ကဏ္ဍအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်အဲတော့ကျွန်တော်တို့အရောင်နဲ့ကဏ္ဍပေါ်ပြပေးပြီးပါပြီဆိုလို့ရှိရင်ကျွန်တော်တပတ်စာကြုံတွေ့လာတဲ့အခါမှာကံထောက်ပံ့လေးတွေရရှိအောင်ပြုလုပ်အောင်ရည်ရည်လေးတွေကိုကျွန်တော်ဆက်လက်ပြီးတော့ပြောပြပေးချင်ပါတယ်အာတနင်္ဂနွေသားသမီးတွေကျွန်တော်တို့ကံထောက်ပံ့ရရှိရင်မျက်စောဖျားကိုကျွန်တော်စီထမင်းလှူဒန်းပေးရမှာဖြစ်ပါတယ်အဲ့တော့နေတိုင်းလှူနိုင်တော့ပိုကောင်းပါတယ်ပေါ့နော်ဒါမှမဟုတ်လို့ရှိလို့ရှိရင်လည်းကိုယ့်ရဲ့ဒီအခက်ခဲလာတဲ့ကာကိုယ်အဆင်မပြေဖြစ်လာတဲ့အခါမှာလှူခြင်းလဲလှူပေါ့နော်အဲ့တော့စီထမင်းလှူခြင်းကကိုယ့်အတွက်ကံထောက်ပံ့ကံတွေရရှိစေကြတယ်ဒါတော့တနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေဖယုံယူမျက်စောဖျားလှူပေးပါနော်ဖယုံယူတွေကကျွန်တော်တို့နေရာတိုင်းမှာတော့ရှိပါတယ်နိုင်ငံခြားမှာလည်းရှိကောင်းရှိမှာမြန်မာနိုင်ငံမှာလည်းဖယုံယူတွေဝယ်ရတာလွယ်ပါတယ်เนาะအော်တနင်္လာသားသမီးတွေလာမယ့်တပတ်တာမှာကံထောက်ပံ့ကောင်းတွေရရှိရင်မျက်စောပြရအောင်ဖယုံယူလူတန်းပေးပါအင်္ဂါသားသမီးတွေကတော့ကျွန်တော်တို့လာမယ့်တပတ်တာမှာကံကောင်းခြင်းနေကံထောက်ပံ့ကောင်းတွေရရှိခြင်းနဲ့ဆိုရင်မနေ့တိုင်းမနေ့တိုင်းမျက်စောပြရအောင်ရင်းနှွေးကြမ်းလူတန်းပေးပါရင်းနှွေးကြမ်းဆိုတာကျွန်တော်လက်ဖက်ချောက်ခတ်ထားတဲ့ရင်းနှွေးကိုပြောတာเนาะအဲ့တော့ရင်းနှွေးကြမ်းလူတန်းပေးလိုက်ဘာမှခက်ခဲတာမှမဟုတ်ဘူးပေါ့เนาะနေ့တိုင်းလှုပ်ဆောင်မယ်ဆိုရင်လည်းလှုပ်ဆောင်လို့ရတယ်နောက်တစ်ခါဘောဓဟူသားသမီးရာဟုသားသမီးတွေကျွန်တော်ပဲပြုတ်ဓမင်းမျက်စောဖျားအောင်လှူဒန်းပေးပါနော်အဲပြီးွားရင်ကျွန်တော်ကျန်တာပတိသားသမီးတွေကတော့ခေါက်ဆဲကြောင့်မျက်စောဖျားအောင်လှူဒန်းပေးရမှာဖြစ်ပြီးတော့တောက်ကြသားသမီးတွေကထီးဖြူ9လက်မျက်စောဖျားလှူဒန်းပေးရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်စနေသားသမီးတွေကပေါင်မုတ်ကိုတကြားဖြူပြီးတော့မျက်စောဖျားအောင်လှူဒန်းပေးပါလို့နော်အဲကိုယ့်ရဲ့ဒီတပတ်စာမှာကိုယ့်အတွက်အဆင်မပြေဖြစ်တာပဲဖြစ်ဖြစ်တစ်ခုခုခက်ခဲတာပဲကြုံတွေ့လာတဲ့ခါကျရင်ဒီရက်တရားကိုပြုတ်လို့လို့ရတယ်ကိုယ့်ကိုကြိုတင်ပြီးလှုပ်ထားခြင်းနဲ့ဆိုရင်လည်းလှုပ်ထားလို့ရပါတယ်လို့เนาะအဲ့တော့ရတရားမှာကျွန်တော်တစ်ချက်ပြန်ပြောပေးမယ်အခုမှဝင်ပြီးတော့ကြည့်တဲ့လူတွေရှိရတော့ကြောင်းမလို့အဲကျွန်တော်မြန်မြန်ဆန်ဆန်လေးပြောပေးမယ်เนาะအာတနင်္ဂနွေသားသမီးတွေစီထမင်းလှူဒန်းပေးရမှာဖြစ်ပါတယ်တနင်္လာသားသမီးတွေကဖယုံယူမျက်စောဖျားကိုလှူဒန်းပေးပါအင်္ဂါသားသမီးတွေကတော့နေ့တိုင်းမနေ့တိုင်းမနေ့တိုင်းမျက်စောဖျားကိုရင်းနှီးကြမ်းလှူဒန်းပေးပါလက်ဖက်ချောက်ခတ်ထားတဲ့ရင်းနှီးကြမ်းကိုဆိုလိုခြင်းဖြစ်ပါတယ်
ဗုဒ္ဓဟူသာသမီတွေကတော့ပဲပြုတ်သမီးမြတ်စွာဘုရားကိုလူတန်းပေးပါကျရပရိသာသမီတွေကတော့ခေါက်ဆွဲကြော်လူတန်းပေးရမှာဖြစ်ပြီးတော့တောက်ကြသာသမီတွေကထီးဖြူခုနှစ်လက်ကိုယ့်အိမ်ဘုရားမှာပဲလူလူဇေဒီမှာရှိနေတဲ့စိတ်နှုတော်တစ်ခုမှပဲသွားလူလူပေါ့နော်လူလို့ရပါတယ်ဟုတ်ပြီနော်အဲ့တော့စနေသာသမီတွေကကျွန်တော်တို့ပေါင်မုတ်အချက်ကိုအပေါ်နေတကြားပြုတော့မြတ်စွာဘုရားကိုလူတန်းပေးရမှာဖြစ်ပါတယ်ဗုဒ္ဓဟူသမီအတွက်မွေးနေ့ဆုတောင်းလေးပြောပြပါအောင်ကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းပြေဆုံးပါစေပေါ့ဗျာ။เนาะအဓိကတော့အတကီးပေါ့။ငွေကြေးကိစ္စတွေလည်းအဆင်ပြေပါစေပေါ့เนาะ။အဓိကငွေကြေးကိစ္စအဆင်ပြေဖို့ဆိုတော့အလောက်ကိုင်အဆင်ပြေဖို့လိုအပ်တယ်ဗျာ။အလောက်ကိုင်အဆင်ပြေရင်တော့ငွေကြေးကိစ္စအတွက်သူအဆင်ပြေတော့မှာပါ။အဲ့တော့ကျက်မှာပါစေပေါ့။အလောက်ကိုင်အဆင်ပြေပါစေပေါ့။เนาะ။ဘောဓုသာသမီအတွက်မနှက်ဖန်လာမွေးနေရ။ကဲအားလုံးပဲနောက်ရက်ကျမှာပဲကျွန်တော်တို့ပြန်ဆောင်ကြအောင်။ဒီနေ့ရတရားပြောမယ်လို့ပြောထားတဲ့အတွက်ကြောင့်လို့ရတရားလာပြောပြတာပါအဲ့တော့မနေ့ကရတရားမပြောလိုက်ရအောင်ပြီးတော့ကံကောင်းစီတဲ့ခဏနေမပြောလိုက်ရအောင်เนาะโอเคအားလုံးခုနနောက်ရက်တွေမှာပြန်ဆုံတော့မယ်เนาะဘိုင်ဘိုင်